မြို့လေကမန္တန်မြို့လေကမန္တန်အရက်မာတဲ့ကုသိုလ်ကြောင်းကြီးကအိုးအိုးလျံငယ်ပြိုလျံငယ်ပြိုရှင်လူပြိုတဲ့ကြောင်းဆိုလို့ရွှဲအရှိကိုရှောက်ပါလို့အနောက်ကိုတဲ့မျောလိုက်ရင်အရှိကိုရှောက်ပါလို့အနောက်ကိုတဲ့မျောလိုက်ရင်တကွန်တိုင်းရွှေကောက်ကနေဖျားဖျားဖျားကိုမြင်မမလေးတို့ယူဦးရင်မမလေးတို့ပြူဦးရင်အဝင်မှာတာဝီရာဘော်ရီရွှေကြောင်ရွှေရောင်ကိုမောင်းထုံးလို့ရွှေရောင်ကိုမောင်းထုံးလို့ရွှေကောင်းကိုလဲစင်ညနေချိန်မောင်းရင်ဖြစ်တယ်လွန်ရစ်တော်လေရွှေစာကိုအမေပိုက်လို့ရွှေစာကိုအမေပိုက်ပါလို့လိုက်ပြာစီွဲမောင်လှရဲ့လိုက်ပြာစီွဲမောင်လှရဲ့ကျောင်းတော်ဝီဟာဘေးမှလဲကွယ်လမ်းပြလေအုံးစပလွေမောင်ထမ်းလို့စပလွေမောင်ထမ်းမလို့ကြောင်လန်ကိုတဲ့ဝင်းရင်ဘယ်စာကိုမောင်ဘနဝသင်မလို့တော့ဘေစာကိုမောင်ဘနဝတင်မလို့ရောအမေလေးတချို့